ဒီနေ့ရုပ်ရှင်ကြည့်ဖို့ချိန်ထားတာနောက်ကျနေပြီမို့လို့မြန်လေးသွားရမှာပေါ့နော်အခုကလင်းထိန်နေတယ်ဆိုပေမဲ့တကယ်တမ်းအဲ့ဒါညနေ6နာရီကျော်နေပြီရုပ်ရှင်ရောက်ပါပြီလက်မှတ်ကတော့ကြိုတင်ဝယ်ထားပြီးသားဆိုတော့ဝယ်စရာမလိုတော့ဘူးဒီရုပ်ရှင်ရုံလေးကစူဇန်တို့နေတဲ့မြို့လေးမှာပဲရှိတဲ့ရုံလေးဆိုတော့တိတ်မကြည့်ဘူးရုပ်ရှင်ရုံသေးလေးပဲဒီနေ့ကတကယ်တမ်းတောက်ကြနေဆိုပေမဲ့အဲ့လိုလူရမ်းမများဘူးပေါ့နော်အေးအေးဆေးဆေးပဲထဲမှာစားဖို့အတွက် popcorn နဲ့အေးနဲ့ဝယ်တာပါနှစ်ခုကို17ပေါင်စွန်းစွန်းလေးကြတယ်စူဇန်တို့ကဒီနေ့ Final Destination movie ကိုကြည့်ဖို့လာတာပေါ့နော်ဒီကားကိုကြိုက်တော့ကြိုက်ပေမဲ့တချို့ scenes တွေကအရန်ကြောက်ဖို့ကောင်းတယ်ရန်ကိုလိုနည်းနည်းလေးရုပ်ပြစင်းပြတည်တာတွေကြည့်ရတာတော်တော်ကြောက်ဖို့ကောင်းတယ်ပေါ့နော်ဒါပေမဲ့စူဇန်အမျိုးသားကြည့်ရင်လည်းအိမ်မပြောတော့တဲ့ရုပ်ရှင်တွေကရှားပပတကားဆိုတော့တော်တော်ဆွဲဆောင်မှုရှိတယ်လို့ပြောရမှာပေါ့နော်ကြည့်လို့ပြီးသွားပါပြီစံတို့တခုသွားစားကြမှာပါအခုအပြင်ရောက်လာတော့တကယ်လည်းအဲ့ဒါ9နာရီရှိနေပြီညဒါပေမဲ့လင်းထိန်နေတော့မယ်အဆုံးထိကြည့်ပြီးလို့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်တတား